American S. E. Legime, ICC, Puerto Women, Armenian and Ganga, Adiluri, Lola, Edra, Mimiro Nina, Miazo, City Kayato, Russian and Jai when you saki love rock up your body. American and Buddha C. Legimo, Armenia Suyaga Sumpida, Miaji Simgom to me body. Americaniga Gabadrama, Puro, Sitches as Kan Shanechi, she body. A cool Armenia Sumpia Chicha, Russia, Koki, Sedida, Balavi, a chase like Quinyara Webomia. တောင်ဝန်လက်ခံလိုမရဘူးဆိုပြီးစာကေးလက်ဖရော့ခ်ပြောပါတယ်အမေရိကန်စစ်ချစ်စ်ကန်ရှီနေရာတိုင်းမှာဘာတစ်ခုမှကောင်းကျိုးပြုတယ်ဆိုတာမရှိပါဘူးဒါကိုအာမေးနီးယားဆွေးရကသဘောပေါက်တဲ့နယ်လို့စာကေးလက်ဖရော့ခ်ပြောပါတယ်အာမေးနီးယားရဲ့အဲ့ဒီလိုမျိုးစုံဖြတ်တဲ့ကိစ္စနဲ့ပတ်သက်ပြီးရုရှားကလည်းတင်းတင်းမာမာကန့်ကွက်ထားတယ်လို့သိရပါတယ်ရုရှားနိုင်ငံဆိုင်ရာအာမေးနီးယားတန်မကြီးကို ခေါ်ယူပြီးကန့်ကွက်တာပါဒီလိုမျိုးလုပ်တဲ့ကိစ္စတွေဟာအတိတ်ပဲမရှိကြဘူးဒါဟာတမင်သက်သက်ရုရှားနိုင်ငံရဲ့လုံခြုံရေးကိုချင်းချောက်မှုလို့ယူဆကြရုရှားဘက်ကပြောနေပါတယ်အာမေးနီးယားဘက်ကကြည်ရင်လည်းရုရှားဆွေးရနယ်ကအရင်တော့ကတကယ်ကိုရင်းနှီးတဲ့ဆက်ဆံရေးရှိပေမဲ့နောက်ပိုင်းမှာရုရှားဆွေးရကအာမေးနီးယားရင်းနှီးပတ်သက်ပြီးဘာမှစိတ်ဝင်စားမှုမရှိတော့ခြင်းနောက်ပြီးတော့ကုညီမယ်လို့ပ
ဖြစ်ပါတယ်ဒါအပြင်ဒီလိုမျိုးဇက်တိုက်လုပ်လာတာကြောင့်အာမေးနီးယားတာဝန်ကြီးပါခေါ်ယူတည်ပြခံနေရပါတယ် ICC သဘောတူညီချက်ကိုအာမေးနီးယားကအတည်ပြုလက်မှတ်ထိုးဖို့ဆက်လုပ်နေတဲ့အတွက်အာမေးနီးယားတာဝန်ကြီးကိုရုရှားနိုင်ငံခြားရေးဝန်ကြီးဌာနကတည်ပြလိုက်တာပါICC သဘောတူညီချက်အရဆိုရင်ယူကရိန်းကိုကျူးကျော်တိုက်ခိုက်မှုပါဝင်ရာဇဝတ်မှုတွေအတွက်ရုရှားသမ္မတဗလာဒီမာပူတင်ဟာအာမေးနီးယားကိုတွားရင်တော့ဖမ်းဆီးခံရမယ့်အရေးနဲ့ရှိနေပါလေ။ဒါပေမဲ့အဲ့ဒီမှာမေးခွန်းထုတ်စရာကအာမေးနီးယားကပူတင်ကိုဖမ်းရပါမလား။ဒါဟာလည်းတကယ်တော့လက်တွေ့မကျပါဘူး။အာမေးနီးယားအနေနဲ့ပူတင်ကိုဖမ်းရမှာမဟုတ်ပါဘူး။ဒီလိုအခြေအနေမှာအသေးစားတစ်ခုကတော့အာမေးနီးယားအတွက်တော့သိခါပူတင်ရဲ့အာမေးနီးယားရဲ့လွတ်ဆောင်ချက်ကြောင့်ရုရှားသမ္မတပူတင်တော်တော်သိခါကြစရာဖြစ်သွားပါတယ်။